Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေ။ဟုတ်ကျွန်တော်တို့ဒီတစ်ခေါက်သင်ခန်းစာမှာဘာကိုပြောမလဲဆိုရင်ကျွန်တော်တို့ Python ရဲ့ variable အကြောင်းတွေကိုပြောမယ်ဟုတ်မလားအရေးကြီးရနော် Okay အဲ့ဒါလေးကိုကျွန်တော်နမူနာပြဖို့အတွက်Python IDN လေးကိုဖွင့်လိုက်မယ် share window နဲ့ပဲကျွန်တော်နမူနာပြမယ်ပြီးရင်တော့အရင်တစ်ခေါက်သင်ခန်းစာမှာအဆုံးသတ်ခဲ့တဲ့ factory number တွက်တဲ့ပုံစံလေးတစ်ချက်ကြည့်ပြီဟုတ်လားဒီနေ့မှာကျွန်တော် variable နှစ်မျိုးတွေ့ဘာလဲဆိုရင် n နဲ့ r နဲ့နာမည်ပေးခဲ့တာပဲနော် n ဆိုပြီးနာမည်ပေးထားတယ် r ဆိုပြီးနာမည်ပေးထားတယ်ကိုယ့်ကိုပေးတာကိုစိတ်ကူပေါ့တယ်လို့ပေးလို့ h ပေးလို့ရတယ် y ပေးလို့ရတယ်ကြိုက်တယ်လို့ပေးဟုတ်လား r ဆိုတဲ့ variable ကိုလည်း1ထည့်ပြီးတော့ဒီ 1 ကနေလှည့်ပတ်ပြီးတော့လုပ်လိုက်တော့ကျွန်တော်တို့ program လေးဒီဘာကိုထွက်ပြပေးနိုင်လဲဆိုရင်ကိုရိုက်တဲ့ number ရဲ့ factory number မြောက်ဖော်ကိန်းကိုဘာလို့ပေးနိုင်လဲပြပေးနိုင်တယ် okay မလားကဲ variable အကြောင်းလေးကို theory လေးအရင်ဆုံးသွားလိုက်မယ်What is the variable ဆိုကျွန်တော်ဘာကိုပြောမလဲဆိုရင် variable is a name ဟုတ်တယ်လေကြည့်လိုက်လေ What is the variable variable is a name ဟုတ်တယ်လေဒီမှာ rn name ဒီနေရာမှာ variable နှစ်ခုပါတယ်ဟုတ်လားအပြင်ဘယ်လို name လဲ represent source value တန်ဖိုးတစ်ခုခုကိုကိုစားပြုတဲ့ name ဒီနေရာမှာဆိုဒီသင်ခန်းစာအနေနဲ့ဆိုရင်ဘာကိုကိုစားပြုလဲဆိုရင်1နဲ့3ဆိုတဲ့ကိန်းပြည့်တန်ဖိုးတွေ integer တန်ဖိုးတွေကိုသူဘာလို့လဲကိုစားပြုတဲ့ name ဒါဒီပါတော့ variable လို့ခေါ်တယ်ဟုတ်လားဒီကောင်လေးဘယ်လိုလုပ်လဲဆိုတော့ကျွန်တော်တို့အခြေခံသင်ခန်းစာမှာတော့ကျွန်တော်သေးသေးပြောခဲ့တယ်ဗျာဒါပေမဲ့ဒီမှာလဲနားလည်အောင်ကျွန်တော်နည်းနည်းလေးနမူနာလေးနဲ့ပြောမယ် variable ဆိုတော့လိုရင်းကကျွန်တော်တို့ program ရေးတာ memory မှာရေးရလေ memory location ကိုကျွန်တော်တို့ memory ကိုလှမ်းပြီးတော့ access လုပ်တာ memory ပေါ်မှာလိပ်စာတစ်ခုတောင်းပြီးတော့တန်ဖိုးတစ်ခုထည့်နေရာတစ်ခုယူလိုက်တာကြိုယူလိုက်တာဟုတ်ကဲ့နော်ကြိုယူပြီးတော့အဲ့ဒီထည့်ထားတဲ့တန်ဖိုးပဲကျွန်တော်တို့ဒီ program ထဲမှာနာမည်လေးပြီးတော့ဟိုပြောင်းဒီပြောင်းဟိုလို့ဒီလို့နဲ့ကျွန်တော်တို့ဘာကြီးဖြစ်သွားလဲ software program ကြီးဖြစ်သွားတယ်ကဲနောက်တစ်ခုသွား a variable provide a ways to levels and access ဟောနောက်တစ် variable နောက်တစ်ဟောရတာလေးတစ်ခုနဲ့ဆို level တဲ့ကဲဒါတွေကရင်းနှီးပါတယ် name level ထွေးတာကျွန်တော်တို့ပုံနေကားချက်တွေမှာ level ထွေးရမှာမြေပုံတွေဆိုတွေ့ရမှာဒါဆိုရင်မန်းလေးဆိုမန်းလေးတိုင်းဆိုဘာလို့ထားလဲဒီနေရာမန်းလေးတိုင်းမှာဆိုမန်းတလေးဆိုတဲ့နာမည်လေးနဲ့ဘာထိုးတာနာမည်ထိုးတာဒါပဲအဲ့ကြောင့် variable is name နောက်တစ်ခုဒါလေးကိုဆက်ဖက်ကြည့်လိုက်ဒီထက်ကျွန်တော်အကောင်းဆုံးနမူနာလေးပြချင်တော့ပဲလိုရင်းရတယ်ပါကြည့်ပုံမှန်ဆိုရင်တို့ဒီ memory ပေါ်မှာဘာတန်ဖို့ memory ရဲ့ဘယ်နေရာမှာဘာတန်ဖို့သိမ်းထားပါတယ်ဆိုတော့နိုင်နိုင်ချွတ်ချွတ်သိရမယ်အစားကျွန်တော်တို့ဒီဘာလေးကိုပဲသိဖို့လုပ်ရမယ်သိဖို့လိုအောင်လုပ်ထားလဲဆိုရင် variable name လေးကိုပဲသိဖို့လိုအောင်လုပ်တာ။ကျွန်တော်တို့ဒီမှာ i = 1လေးတစ်ခုရဲ့နောက်ကွယ်မှာ1ဒီဘယ်နေရာမှာရှိနေရလဲ memory ပေါ်မှာအဲ့ဒါကြီးကျွန်တော်တို့သိကြမလို့ကျွန်တော်တို့ r ကိုသိရတယ်ကျွန်တော်တို့1ကိုဘာလုပ်လို့ရပြီ။လှမ်းပြီး access လုပ်လို့ရပြီ။ access လုပ်လို့ရတယ် r ထဲကိုကြိုက်တဲ့ဟာတွေလည်းဘာလုပ်လို့ရတယ်။လှမ်းထည့်လို့ရပြီ။ဒါသည်ကျွန်တော်တို့ variable ရဲ့စွမ်းဆောင်ရည်ပဲ။ Okay မလားသူ့ကိုဘယ်လိုနာမည်ပေးလဲဘယ်လိုဥမာပေးလဲကျွန်တော်တို့ phone context နဲ့ဥမာပဲ။ကျွန်တော်တို့ကကြော်ကြီးပေါ့ကြော်ကြီးကိုကျွန်တော်ဖုန်းဆက်ချင်တယ်ကြော်ကြီးဆိုတဲ့နာမည်နဲ့ဒီဘက်ကဖုန်းနံပါတ်နဲ့ကျွန်တော်ဖုန်း contact တွေမှာဘာလုပ်ထားလဲမှတ်ထားတယ်ကဲများသောဖြင့်95%လောက်ကသေချာပေါ့ဖုန်းနံပါတ်ကိုမသိဘူးဘာပဲသိတော့နာမည်ပဲသိတယ်ဖုန်းနံပါတ်ဒီဘယ်မှာရှိနေရတော့ဖုန်း store တွေရဲ့ memory location တွေမှာသူဆွဲပြီးတော့မှတ်ထားပေးတယ်ဖုန်း store တွေလေတခုမှာဖုန်းနံပါတ်ဒီရှိနေမယ်များသောဖြင့်လူတွေဒီဖုန်းနံပါတ်ကိုသိသေးလားမသိတော့ဘူး ambulance ဆိုရင် ambulance ရဲ့ဖုန်းနံပါတ်ကိုမသိဘူး ambulance လို့ပဲသိတယ်ရဲစခန်းဆိုလည်းရဲစခန်းရဲ့ဖုန်းနံပါတ်လည်းမသိဘူး fire ဆိုလည်း fire ပဲသိတယ် fire ရဲ့ဖုန်းနံပါတ်ကိုမသိတော့နာမည်လေးကိုပဲဘာလို့တော့သိတာအဲ့လို level တက်ထားတော့ကြိုက်တဲ့ချိန်ကျွန်တော်တို့ခေါ်တော့မှတ်လို့မလွယ်ဘူးလားဗျာကဏ္ဍနေမှတ်မှနဲ့နာမည်မှတ်တာပို့မလွယ်ဘူးလားလွယ်တယ်အားကြောင့်ကျွန်တော်တို့ variable တွေပေါ်ပေါက်လာ high level language တွေမှာ variable ကိုသုံးတယ်ကျွန်တော်တို့ကြော်ကြီးကိုဖုန်းခေါ်လိုက်တယ်ကြော်ကြီးဘယ်မြို့မှာရှိနေလဲကျွန်တော်တို့သိကြမလို့ကြော်ကြီးကိုဖုန်းခေါ်လိုက်တယ်ဟဲ့အောင်မင်းဘယ်မြို့မှာလဲဟောင်းရန်ကုန်မှာဆိုပြီးတော့ကြော်ကြီးနဲ့ကိုနေပါတော့ဂျားထဲမှာ relationship တွေဟုတ်မလားအဆက်အသွယ်တွေပါဖြစ်သွားတယ်ရသွားပြီ okay ဒါသည်ပင်လင် variable ကျွန်တော်တို့ဒီမှာဒီ variable လေးတစ်ခုပေးလိုက်တာနဲ့ကျွန်တော်တို့ဒီ memory location ပေါ်မှာကျွန်တော် r ဆိုတဲ့နာမည်လေးတစ်ခုနဲ့ r ဆိုတဲ့နာမည်လေးတစ်ခုကိုသုံးပြီးအဲ့ memory location နဲ့ကိုနဲ့ကြားမှာအချိတ်ဆက်တွေဖြစ်တာအဲ့ memory location ကိုကျွန်တော်1ထည့်ခြင်းထည့်မယ်2ထည့်ခြင်းထည့်မယ်3ထည့်ခြင်းထည့်မယ်ကြိုက်တယ်လို့ပြောင်းပြီးတော့ program ရဲ့လိုအပ်ချက်အရာဟုတ်မလားလိုအပ်ရင်လိုတယ်လို့ပြောင်းရင်ဖြတ်ရင်ဖြတ်မယ်ပြင်ရင်ပြင်မယ်အဲ့ဒါကိုပဲကျွန်တော်တို့ program ရေးတယ်လို့ခေါ်တယ်ဟုတ်ကဲ့နော်အဲ့ဆိုကျွန်တော်တို့နမူနာလေးဖုန်း context လေးကိုနမူနာမှတ်ထားပြီအခုလဲလို့ပဲနောက်တစ်ခုဒါလေးကိုတော့ program ပြီးရင်ကျွန်တော်ဒီနေရာမှာလှမ်းပြီးတော့ request လုပ်ချင်တယ်ဗျာဒီသင်ခန်းစာလေးပြီးရင်ဒါလေးကိုခဏရက်ဒီရောင်းသွေးလေးနဲ့လောက်တာဒီ definition လေးကိုခဏတစ်ခါတော့ပြန်ဖတ်ပေးလိုက်ကျွန်တော်ကြိုက်လုံးတော့ဒါပုံတူကိုကူထားတာဒီစာဒီအစိမ်းရောင်လေးโอเคမလားနောက်တစ်ခု definition တစ်ခုပြောမယ် variables in any programming language are the name နာမည်ပဲတွေ့လား to reference ဒါအတူတူပဲ resource memory location memory မှာယူတယ် which are used to store ဘာဖြစ်လို့ကျွန်တော်မျိုးစုံပြတယ် date value အတူတူပဲဘာလို့မျိုးစုံပြရလဲဆိုရင်ပို့ပြီးတော့နားလဲအောင်တချို့ကဘယ်လိုဥပမာတစ်မျိုးနဲ့တချို့ကနားမလဲနှစ်မျိုးသုံးမျိုးပြမှာ
5မျိုးလောက်ပြမှာအဲ့5မျိုးတွေမှာသူနဲ့တင်တော်တဲ့1မျိုးဥပမာကျွန်တော်တို့ကဟောလဲရွာမှာလို့တဲ့ကောင်လဲထုံတဲ့ဟာတွေဘာတွေနဲ့ဥပမာပြမှာသူပို့မြင်ပါလေရွာမှာလို့တဲ့ကောင်သွားပြီးတော့ရောမင်းကားဘလို့ဂီယာထိုးကွာကားကိုဘလို့လို့ကားတွေကဘလို့ဖြစ်ရင်ဒီလိုဖြစ်အဲ့ကြောင့်ဒီဟာကဒီလိုဖြစ်တယ်ဆိုပြီးကားနဲ့ဥမာသွားပြီးရင်သူ့အနေနဲ့ကားနဲ့သူနဲ့ဝေးနေတယ်ဟာပြန်လှဲကနွားကိုဖင်တိုးလိုက်ဘလို့ပြေးတယ်နောက်ဘလို့အဲ့လိုပြေးတယ်လို့ပဲဒီဟာကလည်းဒီလိုဖြစ်တယ်ဆိုတဲ့နမူနာသဘောတရားပြတယ်သူဒီပို့မမြင်ဘူးလားမြင်တယ်လေအဲ့ဒီပုံစံကိုပြောတာโอเคမလားဟုတ်ပြီအဲ့ဆိုကျွန်တော်တို့ variable definition ဒီ3ခုလေးကိုကျွန်တော်နည်းနည်းလေးသရုပ်ဖော်ပေးမယ်ကြည့်မယ်ကဒီနီယာမှာတော့ကျွန်တော်ခေါင်းသိမ့်မစင်းသားတော့เนาะနာမည်စင်းသားလည်းလိုတယ် name လို့ပဲကျွန်တော်ပေးလိုက်မယ် name equal to s sin r us cds လို့ကျွန်တော်ပေးလိုက်မယ် okay ဒီ statement လေးတစ်ချောင်းစီ name equal to cds ဒီ cds ဆိုတဲ့တန်ဖိုးတစ်ခုကို name ဆိုတဲ့ level လေးတက်ပြီးတော့ memory ပေါ်မှာတင်လိုက်အဲ့ဒါဆိုကျွန်တော် cds ကိုလိုချင် name name ပဲဘာမှ cds လို့ရိုက်เสียရမလို့တော့ cds ဆိုရယ်ကဲဒီမှာ print function pr ကနေ print အဲ့ရှိရလားဟို hello sorry hello comma ခန်း and sorry name name ဟုတ်ပြီ present this space hello cds ဟုတ်နော်ဒါကိုကျွန်တော်ရှေ့မှာ syntax သင်ခဲ့တယ်လေဒါလေးတော့တခုရေးပြမယ်နော်ဒါ present this တွေကျွန်တော်ရေးတဲ့အတိုင်းလေးတော့လိုက်ပြီးတော့မှန်ကောင်ရေးပေးဘယ်နှမှာ space bar ချလဲဘယ်နှမှာမချလဲဆိုတာလေးတော့ကြည့်ပြီနော်ပြီးရင်ဒါရေးသားပုံရေးသားနေတဲ့ရှေ့ဆက်ကြောင့် program များများနဲ့လေ့ကျင့်ရမှာဒါပေမဲ့ theory လေးမစခင်မှာနည်းနည်းကြည့်သေးချင်လို့ဟုတ်ဒီမှာကြည့် name ကို lamp ရ set လုပ်လိုက်တာနဲ့ဒီလိုထွက်လာဟုတ်ပြီနောက်တစ်ခု name ကိုကျွန်တော်ပြန်ပြောင်းမယ် name ကိုတူ1ဟော name ကိုပြန်ထုတ်ကြည့်ဟော CD ရဟုတ်သေးလားမဟုတ်တော့ဘာဖြစ်သွားလဲ1ဖြစ်သွားအဲကြောင့်ကျွန်တော်တို့ဒီ Python ဒီနေ့မှာဘာကိုပြောလဲဆိုရင် dynamic type ပဲဆိုတာပြော data type တွေမျိုးမျိုးလှည့်ထည့်လို့ရတယ် variable name တစ်ခုတည်းကိုတန်ဖိုးတွေမျိုးမျိုးထည့်လို့ရတယ်အမျိုးအစားမျိုးမျိုးထည့်လို့ရတော့ဘာလို့ခေါ်လဲဆိုရင် dynamic type ပဲလို့ခေါ်တခြား language မှာမရဘူးဒီ name နဲ့ကိုငါဒီ number ပဲထည့်မယ်ဆို number တန်ဖိုးပဲထည့်လို့ရစာတွေဒီလိုစာတွေထည့်လို့မရဘူး boolean တွေထည့်လို့မရဘူး object တွေထည့်လို့မရဘူးကိုထည့်မရဘူးဘာဖြစ်ပဲကြော်ညာပေးရတယ်အဲ့ဒါဒီဘာတော့ static type ပဲဒီနေရာမှာ knowledge တကူမှတ်ထားပဲ okay မလားဒါဒီ Python ရဲ့ variable လောက်ဆောင်ချက်ပဲဟုတ်ပြီလား variable လောက်ဆောင်ချက်အဲနောက်တစ်ခု variable သင်တဲ့တစ်ချက်ကြည့်မယ် Python မှာကြတော့ everything is objects ဟောကျွန်တော်ထပ်ပြီးတော့စကားထပ်တိုးလိုက် what is the object ကအဲ့နောက်မှသွားမယ်နောက်ဒီတိုင်းပြောနေကျွန်တော်ဒီသင်ခန်းစာ focus ပြန်မှာမဟုတ်ဘူး Python မှာဘာတန်ဖိုးနေဒီ cds ဆိုတဲ့ဟာလေးပဲနေဒီ1ဆိုတဲ့ဟာလေးပဲနေဘယ်လိုပဲစိတ်ထဲမှာထားမလဲ object လို့စိတ်ထဲမှာထား object လို့ထားလိုက်တာနဲ့သူ့မှာလောက်ဆောင်ချက်တွေရှိတယ် behavior တွေရှိတယ် method တွေရှိတယ်အဲ့ဒါပေါ်လာလိမ့်မယ်ပြီးရင်သင်ခန်းစာတွေကြာမှာနော်အခုဒီတိုင်းလေးပဲမှတ်ထားပြီ Python မှာ everything is object ဖြစ်တယ်အဲ့ကြောင့်ဒီဝါရောင်စာကြောင်းလေးမှတ်ထားပြီ Python မှာထည့်လိုက်တဲ့တန်ဖိုးမှန်သမျှသည်ဘာဖြစ်လဲဆိုare called objects in Python ဟုတ်ပြီနော် memory allocation ထဲမှာ store လိုက်တဲ့ anything that stored as in memory location are called objects in Python ဒီစကလုံးကိုတခြားမှတ်ထားပြီဟုတ်ပြီနော် beginner အနေနဲ့စလေးလာလို့မသိနေပါနဲ့ဒီစကလုံးကိုတခြားမှတ်ထားပြီဟုတ်ပြီနော်အဲ့ကြောင့် Python မှာဘာလို့လို့ object ဆိုပြီးတော့ရှုမြင်တယ် okay ကြည့်မယ်နောက်တစ်ခု variable ကိုတခြား language တွေသင်နေဆိုရင်ဥပမာမျိုးမျိုးပေးတယ်အမှ box လို့လည်းပေးတယ် data တွေထည့်တယ်ဟုတ်တယ်လေမှန်တယ်လေ box ပဲလေထည့်တယ်ခွက်လို့လည်းနာမည်ပေးတယ်ဗျကျွန်တော်တို့တော့ကျတော့ basket ရေပုံးလို့လည်းနာမည်ပေးတယ်ကြိုက်တယ်လို့ပေးတယ်ချင်းလို့လည်းနာမည်ပေးကြိုက်တယ်လို့ပေးတယ်ဒါပေမဲ့ Python မှာနည်းနည်းလေး ISU စာလေးနည်းနည်းမမှန်ကျင်တယ်လို့ရှိတယ်အဲ့ဒါပါလဲဆိုရင်သူကဘယ်ဟာပုံမှန်လဲဆိုရင် variable is level လေးတက်လိုက်တာလို့ပဲသူဘာဖြစ်လို့လဲဆိုအကုန်လုံး object ဖြစ်နေတာဖြစ်တယ် reference လုပ်နေကဲကြည့်မယ်နမူနာပြမယ်လေတွေပြောနေတာကြားတယ် a equal to ကျွန်တော်ဒီထဲမှာ list တန်ဖို့ထည့်မယ်ဟုတ်လား a equal to 1 2 3 4ဟုတ်လား sorry 1 2 3 4ဆိုပြီးကျွန်တော် list တန်ဖို့ data list ကြောင်းနေနောက်မှလာမယ် collection data type တွေအကြောင်းကျွန်တော်တို့နောက်မှလာမယ် okay မလားပြီးကျွန်တော်တို့ b equal to a ဟော sorry b equal to a ပြီးရင် c equal to b ဟောဒီခြေနေကိုကြည့်မယ်A တန်ဖိုး A ဆိုတဲ့ variable name ပေးပြီးတော့ကျွန်တော်ဘာတန်ဖိုးထည့်တာ list တန်ဖိုး data အများကြီးထည့်လို့ရတဲ့ list collection data လိုက်တစ်မျိုးကျွန်တော်ထည့်ထားလိုက်တယ် value ပေါ့နော်တန်ဖိုးတစ်ခုထည့်ထားလိုက်အဲ့ဒီထည့်ထားတဲ့ A ရဲ့ level ကိုကျွန်တော် B equal to A ဆိုပြီးတော့ B တန်ဖိုးဘယ်မှာထည့် A မှာရှိတဲ့တန်ဖိုးလမ်းပြီးတော့ reference လုပ်ပြန်ရော C ကလည်း B ကိုလမ်းပြီးတော့ reference လုပ်ပြန်အဲ့ကြောင့်ဒီ1 2 3 4ဆိုတဲ့ဒီ list တန်ဖိုးလေးတွေကိုဒီ variable name 3ခု A B C ကဘာလုပ်လဲပြိုင်တူ reference လုပ်နေတာကြည့်မယ်ကဲအဲ့ဒီနေရာမှာကျွန်တော်ရှေ့ခဲ့ပြီးတော့ဟောဒီနေရာမှာ PR ရန်ဒီ print လုပ်လိုက်အောင်မယ်ဟုတ်လား print ဘာကို print မှာလဲဆိုရင်ဒီကောင်တွေထုတ်ကြည့်မယ် A, B, C ဟုတ်ပြီ print ABC ဟုတ်တယ်လေအကုန်လုံး1 2 3 4 access လုပ်နေ1 2 3 4ပဲထွက်မှာပေါ့အဲ့ဘာထူးလို့လဲမဟုတ်ဘူးကြည့်မယ်နောက်တော့တစ်မျိုးပြမယ် B equal to ဒီနေရာမှာပြောင်းလိုက်မယ်နော် sorry B equal to မဟုတ်ဒီနေရာကျွန်တော်ဒီ2လေးကို
ဒီနေ့မှာရှိနေ1 2 3 4အစင်နဲ့2လို့လှမ်းပြောင်းမယ် programming မှာတော့လို့တန်းပြီးတော့လှမ်းပြောင်းလို့ဒီလိုလေးရေးသားနည်းလေးရှိတယ်ပြီးမှပြောမယ် b1 equal to pi ကျွန်တော် pi လို့ဘာပြောင်းမရပါဘူးဗျာ6လို့ပြောင်းလိုက်ပြောင်းပြီးသွားပြီပဲဟုတ်ပြီနော် b ရ a ကိုလှမ်းပြီးတော့b တန်ဖိုးတွေကို a ထည့်ထားဆိုတော့ဒီကောင်ပဲဟုတ်ပြီနော်အဲ့ဆို b ဒီလဲ list ပဲ list ထဲမှာကျွန်တော်တို့ index number 0 1 တစ်ခုမြောက်1 index number 1မှာရှိတဲ့2ကိုကျွန်တော်ဗာပြောင်းလိုက်တာ6ဆိုပြီးတော့ data ပြန်ထည့်လိုက်ထည့်ပြီးတော့ကျွန်တော်ထုတ်ကြည့်မယ် print print a b c ဟောပြီနော်ထုတ်ပြီနော်ကြည့်လိုက်ဘာထွက်တော့ဟာနှစ်နေရာမှာဘာတွေပြောင်းကုန်လဲ6တွေပြောင်းတယ်163နဲ့163နဲ့အကုန်လုံးဒီပြောင်းဟာဒီက b ရပြောင်းလိုက်တာနဲ့အကုန်လုံးပါတော့ဘာမဆိုင်ညာမဆိုင် a မှာပြောင်းလားမပြောင်းမနဲ့ a မှာလဲလာပြောင်းတယ် b မှာလဲအားကြောင့်ပိုင်းသွင်းသည် everything is object အားလုံးကလမ်းပြီးတော့ reference လုပ်နေတယ်အဲ့ user တစ်ချက်မှတ်ထားပေး okay မလားနောက်တစ်ခုကြည့်မယ်ဒါဒီ user နောက်တစ်ခု a တန်ဖို့ a equal to 1 b equal to a ဟုတ်ပြီနော် c equal to b ဟောလာပြန်ပြီခုနပုံစံအတိုင်းပဲလာအောင် print abc a, b, c ဟုတ်ပြီတစ်အမှန်တယ်လေအကုန်လုံးကတစ်ကိုလှမ်းပြီးတော့အကုန်လုံးမလုပ်နေတော့ reference လုပ်နေတယ်ဟုတ်ပြီနောက်တစ်ခုဒီနေရာမှာခုနလိုပဲကွန်လိုက်မယ် b equal to pi b တန်ဖို့ကျွန်တော် pi ပြောင်းလိုက်မယ် print print ဟာရောင်စုံလေးနဲ့ဆိုစလုံးပေါင်းမှရင်ပြန်ခောက်လို့ရတွေ့ရမလား abc ဟောဖြူမဲနဲ့ပဲထုတ်တော့မယ်နော်ကြည့်မယ်ဘာထွက်မလဲကြည့်မယ်ထုတ်တော့မယ်နော် abc ဆိုပြီးထုတ်မယ်ဟောအခုနလိုပြောင်းသွားလား a ဘက်မှာရှိတဲ့1နေအကုန်လုံး555လို့ပြောင်းသွားလားမပြောင်းဘူးဘာထူးတာလဲဘာထူးတယ်လေဒီကောင်တွေကကျွန်တော်တို့ chain တွေပဲဒီ data တိုင်းမျိုးစားတွေကပြောင်းလို့ရတယ် reference လမ်းလုပ်လို့ရတယ်ဒီကောင်ကျတော့ unchain တွေပဲ chain လို့မရဘူး a equal to 1ဆို1ပဲဖြစ်နေတယ် b equal to 5ဆိုတော့ a တန်ဖို့ပျောက်ပြီးတော့ဘာဖြစ်သွားလဲ b မှာ5ဖြစ်သွားတယ် c equal to b ပဲမဲ့ဒီမှာ b 5ပြောင်းပြီမဲ့ဘာလို့ c ရဘာလို့ b မပြောင်းတာလဲကိုယ်တိုင်လိုက်ပြောင်းမှာပြောင်းကျင်တပါဆိုရင်ဒီမှာကြည့် c equal to 5အဲ့လိုဒဲလိုက်ပြောင်းမှာပဲပြောင်းတယ် c ထုတ်ကြည့်5ထွက်ခုရှိမှထွက်သေးလားမထွက်တော့ဘူး c ကိုယ်တိုင်ပြောင်းမှာပါတော့ပြောင်းသွားမယ်အဲ့ဒီထူခြားချက်လေးလည်းမှတ်ထားပဲဒါပြောင်းလို့မရတဲ့အခြေအနေတွေဒါကပြောင်းလို့ရတဲ့အခြေအနေတွေအားကြောင့် Python ရဲ့ definition လေးမှတ်ထားပဲ in Python variables are not basket variable တွေကိုတွားပြီးတော့ container variable မှာဟောတာတွေအများကြီးရှိတယ်သူ့ကိုနမူနာပဲ variable is container variable is box variable is name name ကတော့အမှန်ကန်ဆုံးပဲ container တွေ box တွေကတခြား language တွေအတွက်မှန်ပေမဲ့100%မှန်ပေမဲ့ Python မှာတော့ instant these are labels or tags okay မနော် labels or tags that refers to objects in Python interpreter ရဲ့ namespace okay မနော် language တခုနဲ့တခုအဲ့တခုလေးထူကြမယ်သူ့ကိုဟောတာအကောင်းဆုံးပါတော့ level ကပို့ပြီးတော့အကောင်းဆုံးပဲဒီတန်ဖို့ဒီ level လေးနဲ့ access လုပ်ထားပါတယ်ဒီတန်ဖို့ကိုလမ်းပြီးတော့ access လုပ်ရင်ဒီ level လေးကိုယူသုံးပါဆိုပြီးတခုကို refer လုပ်နေတယ် level ဆိုသူ့ကိုကြတော့ပေါက်တွေ container တွေနဲ့ရှုမြင်မယ်ဆိုရင်တော့မမှန်သေးဘူး100%မမှန်သေးဘူး level လေးတွေပါထပ်ပြီးတော့ဘယ်လိုပြောရလဲ theory လေးတွေထပ်မှတ်ပေးလို့ပြော any numbers or level or variable can refer the same objects ဟုတ်ပြီနော်ဒါပဲဒါလေးတွေကျွန်တော်ခုန request လုပ်တယ်လို့ပဲခဏဖတ်ပြီးနှစ်ခေါက်လောက်ကိုဖတ်ပြီးကျွန်တော် request လုပ်ချင်တယ်ဟုတ်ကဲ့ဒါဆိုကျွန်တော်တို့ Python ရဲ့ variable ကိုရဲ့အခြေခံလောက်ဆောင်ချက်ကိုနားလည်သွားလိမ့်မယ်ပြီးရင်ကျွန်တော်တို့နောက်တစ်ခေါက်သင်ခန်းစာမှာ Python ဒီ variable is a definition ဖွင့်ခဲ့တဲ့အတိုင်း variable is its names or level ဆိုတဲ့အတိုင်းပဲကျွန်တော်တို့နာမည်လှလှလေးတွေပေးတတ်အောင်လို့ဘာကိုသွားမလဲဆိုရင် naming rules ကိုသွားမယ်နာမည်လှလှတော့ကို idea နဲ့ကိုပေးရအောင်နော်ကျွန်တော်လည်းနာမည်လှလှ idea မထွက်တတ်ဘူးဆိုတော့နာမည်လှလှဆိုတာတဲ့စီကံတကြနာမည်လေးပေးအောင်ပေးတတ်အောင်ကျွန်တော်တို့နောက်တစ်ခေါက်သင်ခန်းစာမှာ naming rules ကိုသွားမယ် okay မလား okay thank you ဗျာဆိုကျွန်တော်တို့ variable အကြောင်းလေးနားလည်မလို့ you စတယ်ဗျာ okay thank you ဗျာ